ပြောနေရပေါ့ ဟာပရိသတ်ကအားပေးတော့ဒီမဲ့ မပြောနဲ့မင်းတို့အခုလိုတီးနေမှုန့်နေတာမင်းတို့ဝက်လဲနေတာ ဘာလို့ဝေးလဲမလို့မင်း ဝက်လဲတာပါဆိုမှပဲနင်းအရှင်ဘဝကခွေးတဲ့ကောင်ရေထဲပြစ်ချတယ် ဘာဆိုင်လို့ဟာ အဲ့ဒါကြောင့်ခုဘဝတီးရ ဟုတ်လား ခွေးကိုရေထဲပြစ်ချတယ် ဟုတ်ဗျာ အဲ့ဒါကြောင့်ခုဘဝ တီးတော့မလုပ်တော့မှာကွာတော့ဆို မလုပ်နဲ့နဲเสียခင်ဗျားလည်းဝက်လဲတာပဲ ဟာလို့ အရှင်ဘဝကခပြုတ်ခဲနဲ့ထူလို့ ဘာဆိုင်လို့ဟာ ဒါကြောင့်ဒီဘဝပါရီဖောင်းမှုတ်နေရတာ အဲ့ဒါ ကားကနားမထောင်ဝစ်လဲပါ ဝက်လဲပါပဲ တို့ရအပြိုကြီးမီအေးဝိုင်းချစ်တကားနားမထောင်လို့ဝစ်လဲတာ ဘာလို့ ဟိုတနေ့ကအိမ်ရှိထွက်ပြီးပွဲစိတ်အောင်ကိုဒုံးနဲ့ဆွတ်ထိုးပြိုကြီးမလောရဘူးလို့ဟာဒီနေ့မဆိုင်လို့နဲ့နေ့လည်းမဆိုင်လို့နဲ့အပေါက်ဆိုးတဲ့ပြိုကြီးနေသားသူထားခဲ့တာသူကသူဆက်ထိုးတယ်ဆွတ်ဟောအခုဝစ်လဲပေါ့ ဘာလို့လဲ ကြောက်ရပြီလေ ဝက်စိတ်ကိုဒုံးနဲ့ဆွတ်ယောက်ျားရတော့ဒုံးနဲ့ဟာအခုမှပဲနှုတ်ပြီးတော့တယ် ရိပ်ပြီးတယ်လို့ပါ ရိတ်တာပွားတယ်နှုတ်တာပြောင်းတယ်မီးရှို့တာဖူးပေါက်တယ်ပြန်သုတ်တာဆက်တယ်ကက်ကြီးလေးနဲ့မြက်ပါလား မင်းကုန်းကိုလှုပ်ဘူးပါကဲနေလေမှုတ်ကွာ မဟုတ်ရ ရတယ်နော် ချမဟုတ်နေစီရတော့ကြားတယ်နေစီရတော့ပြောတယ်မဟုတ်တယ်မဟုတ်ဆွေးနေမျိုးနဲ့မဟုတ်တတ်တာအဖေကပူစီပေါင်းတယ်နေရဖာတယ်မ ဆွေမျိုးကကောင်းမှာ ကွာနဲ့ငါနဲ့ကိုကျိုးသားနေတာမင်းလေနေမှုတ်ပါနော် မ အဲမင်းလည်းမှုတ်မှစားမှာ ဟုတ်တယ် ငါလည်းတီးမှစားမှာ သူကတော့လှပြတယ်စားအဲ့နာမေကျူတွေငါလှတယ်မှာမျောတယ် ဟဲ့ သမီး ဟာ ရောင်းပါဗျာ ကျင်းနေပြီ ခင်ဗျာဗျာအော်ဟုတ်ကဲ့ပါရပါတယ်ညီမလေးအကိုကြီးတော်နေနဲ့ပြောလိုက်အောင်မနော်ကိုကြီး ဗျာ ကိုကြီး ဗျာ ကိုကြီးဘယ်နော်ကိုကြီး ဒီပါလိငါ ကိုကြီး နားဒီပါလို့ ဟောကိုကြီးတော့ကြာပြီလား အေးမကြောက်ဘူးကြောက်ပါငါညနေ ကို ကြ ကြီးဟိုနာညီမလေးကပြောတာ ဟုတ်လားဗါတယ် ကျွန်တော်တို့ချင်းလေးပို့လို့စူပေးသားမှာတဲ့ခေါ်စီဆိုတာဒီကြားကျင်လို့ ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ အဲတဘိုးတော့ဆိုလိုက်မယ်နော်ခင်ဗျာ ဟုတ်ပြီလား တဘိုးတော့ဆိုလိုက်မယ်နော်တဘိုးတော့ဆိုလိုက်မယ်နော် ဆဲဆဲဆဲ ကျွန်တော်စူမဲချင်းလေးက တော်ပါတော့ ဟုတ်တော့ရတယ် ပြောရတော့ဆိုတော့ ဟုတ်ကဲ့စူမဲချင်းလေးက ငါတော့ငါတော့ ဒီပုတ်ကိုဘာပြောတယ် ဒါပြီးငါတော့ဆိုပြီးရ တပုတ်ကြည့်တော့ဒီကပြောတဲ့ကောင်ငါသားစူမဲချင်းလေးကရှက်လေးရှက်ပါတယ်ရှက်လေးမရှက်နိုင်ပါတဲ့ဒါလေးရှက်လေးရှက်ပါတယ်ရှက်လေးမရှက်နိုင်ပါဒါလေးအဲ့လိုပြောနော်အဲ့ဒါလေးတို့မတို့ညီမလေးတောင်းဆိုလို့ပါကဲဆွဲကြည့်အောင်စမ်းပြီ ဒီလုံးလေးကဖြစ်ခဲ့တာဒီကကုန်းပေါ်ကြီးလာစားအစင်ပြေလေးပြေမလို့ပါကြီးဟမ်ဘောဟာပြီလေ ဟုတ်လေ အနောက်မှာဆိုနေတာသိမမြင်ရလို့ရှေ့ထွက်ပေးပါခဏလေးတော့ကိုကြီးပြောလိုက်မယ်နော်ကိုကြီးဟိုညီမလေးကလေနောက်ကနေဆိုတော့မသိမမြင်ရလို့လည်းရှေ့ထွက်ပေးပါလား ဟုတ်ကဲ့ဟုတ်ကဲ့ သွားလိုက်မယ်နော်ဟုတ်ကဲ့မိုက်ကလေးထားခဲ့မယ်နော် ဟုတ်ကဲ့ပါ လာလိမ့်မယ်နော်လက်ကောက်တွေဆွဲကြည့်ဖတ်ထားတော့